တင်မောတင်ပို့မှုနောက်ကျခြင်းကနေလော်ရီကားမောင်းသူရှာပါမှုအထိအခက်အခဲကြုံနေရတဲ့ပြည်တွေဟာ EU ကနှုတ်ထွက်ခဲ့မှုနဲ့ကိုဗစ်ကရောဂါနောက်ပိုင်းကာလမှာပုံမဆိုးဝါးတဲ့ထောက်ပံ့ရေးခွင့်ဆက်အကျက်တဲကိုရင်ဆိုင်နေရပါတယ်။ကမ္ဘာလုံးဆိုင်ရာစီးပွားရေးများပြန်လည်ဖွင့်လှစ်ခြင်းကြောင့်တကြောပြန်ဝယ်လိုအားမြင့်တက်လာမှုကထောက်ပံ့ရေးဆိုင်ရာပေးဆို့မှုကိုဖန်တီးပေးခဲ့ပြီးပြည်ပလုံသားများအတွက်ပုံမတင်းကျပ်တဲ့လူဝင်မှုကြီးကြပ်ရေးစည်းမျဉ်းတွေနဲ့ဘျူရိုကရေစီများကြောင့်လုံသားလိုအပ်ချက်အခက်အခဲကိုပုံမဆိုးဝါးစေခဲ့ပါတယ်။ဒါပေမဲ့ပို့စမောက်အပီပီဆိုင်ရာစိတ်ကမ်းမှာရှိတဲ့စီမံခန့်ခွဲရေးမှုကသူတို့အနေနဲ့မုံတိုင်းတန်ကိုကြံ့ညံ့ခံပြီးစိတ်ကမ်းတွေမှာပုံမကြီးမားတဲ့ပိတ်ဆို့မှုကိုဖြေလျှော့နိုင်ဖို့ကြိုးပမ်းသွားမယ်လို့ဆိုပါတယ်။အင်္ဂလန်နိုင်ငံတောင်ဘက်ကမ်းရိုးတန်းရှိစိတ်ကမ်းဒါရိုက်တာမိုက်ဆယ်လာကတော့၎င်းရဲ့ဆယ်စုနှစ်ချီတဲ့လုံသက်များအတွင်ယခုအချိန်ဒီဟာမကြုံစဘူးဖြစ်တယ်လို့ဆိုပါတယ်။ကျွန်တော်စိတ်ကမ်းလုပ်ငန်းမှာနှစ်30လောက်နေခဲ့တာဒီလိုဆိုးရတဲ့မုံတိုင်းမျိုးတစ်ခါမှမကြုံဘူးလို့အစီအီနေရာချထားတဲ့ကွန်တိန်နာတောင်တန်းကြီးတွေကိုနောက်ခံထားပြီး၎င်းက AFP ကိုပြောပြခဲ့ပါတယ်။လော်ရီကားနဲ့သင်္ဘောတွေကြားမှာခရင်းတွေသုံးပြီးကွန်တိန်နာတွေရွှေ့ပြောင်းပေးနေတာဟာရှာရှာပါပါပေါင်းစပ်မှုဖြစ်တယ်လို့ဆယ်လာကဆိုပါတယ်။အနီးနားက Southampton နဲ့ Christowee တို့မှကုန်ချတဲ့သင်္ဘောတွေကိုအချင်းကုန်တက်တာအောင်ကွန်တိန်နာအလွတ်တွေပြန်တင်မပေးလိုက်တာက Postmark စိတ်ကမ်းမှာပိုပြီးပိတ်ဆို့မှုဖြစ်စေတယ်လို့ဆိုပါတယ်။ကွန်တိန်နာအလွတ်တွေကိုပြန်တင်ပေးလိုက်တဲ့နည်းကPostmark စိတ်ကမ်းရဲ့ပိတ်ဆို့မှုကိုတက်တာရရစေမယ်လို့ဆယ်လာကခံမှန်းထားပြီးလက်တလုံးအလုံးရေ1000လောက်ကိုဥရောပကတဆင့်အာရှကိုပြန်ပို့လိုက်တယ်လို့ဆယ်လာကဆိုပါတယ် So I've been in the ports industry for 30 years and I've never experienced the အရင်ကတော့ဒီကွန်တိန်နာအလွတ်တွေကိုပြန်တင်ပေးလေရှိပါတယ်ဒါပေမဲ့စိတ်ကမ်းတွေမှာစိုက်ကပ်ဖို့ရောက်နေတဲ့သင်္ဘောတွေများလာတဲ့အခါအချိန်ကုန်တက်တာအောင်အလွတ်တွေပြန်တင်မပေးတော့ဘူးလို့၎င်းကဆိုပါတယ်